ကျွန်တော်ဒီ laptop computer screen ကိုပေါ့တော့ဒီ android tv မှာကျွန်တော်ဘယ်လို screen share ပြီးသုံးမလဲဆိုတာကိုကျွန်တော်ရှင်းပြပြမှာဖြစ်ပါတယ်ကျွန်တော်ဒီ chrome connection မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ chrome browser နဲ့မိမိကြည့်ချင်တဲ့ဟာတွေကိုဖွင့်ထားလိုက်ပါတော့ကျွန်တော်ဒီ youtube ဟာလေးဖွင့်ထားလိုက်တယ်ဖွင့်ပြီးကျွန်တော်သွားမှာကဒီမှာကျွန်တော်ဒီ chrome ရဲ့ဒီဘက်ကအဆက်လေး30ပါနော်သူ screen ဘိုင်းကိုစတင်ဝင်တဲ့နေရာလေးပေါ့အဲ့မှာကတ်ဆိုရလေးရှိပါတယ်အဲ့ဒါလေးကျွန်တော်တို့ကနှိပ်ပေးလိုက်ပါဟုတ်ပြီဒီမှာ Android TV ဆိုပြီးတော့ပေါ်နေတယ်ကျွန်တော် TV ပေါ့နော် Wi-Fi တော့ဖွင့်တာပေါ့နော်အဲ့မှာ connecting ချိန်ဆက်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ laptop screen ကကွန်ပျူတာမှာ auto တွားပြီးတော့ join တယ်ပေါ့နော်ပေါ်တယ်ပေါ့အဝိဒါဆိုကျွန်တော်တို့ဒီဇက်ကားတွေပါကြည့်တဲ့အခါမှာကျွန်တော်မြင်ကွင်းကြည့်ကြည့်နဲ့ကြည့်လို့ရတာပေါ့ဥပမာကျွန်တော် remove နေပြီးတော့ကျွန်တော် YouTube ဇက်ကားတွေပါလိုက်ရှာနေမယ်ဆိုရင်ကျွန်တော် Android TV မှာ remove နဲ့စာရေးမယ်ဆိုရင်ဒီအဆင်မပြေဘူးပေါ့နော်အဲ့တော့ laptop လေးနဲ့ဒီလို join လိုက်မယ်ဆိုရင်ဒါကျိုးမလို့ပါဘူး HDMI ကျိုးမလို့ပါဘူးအတိုင်းပဲ Wi-Fi နဲ့ join လိုက်တာပေါ့နော်အဝိဒါကျွန်တော်ပြန်ပြီးတော့ဖြုတ်ကျင်တဲ့အဲ့ setting အတိုင်းဝင်ပြီးတော့connect ဆိုတာ disconnect ပြန်လုပ်လိုက်ပါတော့ဒါဆိုပြုတ်သွားပြီပေါ့